ဝမ်ချန်နယ်ကိုကြည့်ရှုနေကြတော့မိတ်ဆွေများအားလုံးမင်္ဂလာပါခင်ဗျာဝမ်ချန်နယ်ကနေပြီးတော့အပတ်စဉ်အယူတော်မင်္ဂလာဟောဆန်းနေတဲ့လာစဉ်ရတဲ့အားတွေကိုထုတ်လင်းပေးလည်ရှိပါတယ်ကျွန်တော်တို့ဗမင်းနိုင်ငံရဲ့တပည့်အောင်ခင်မြင့်ဖြစ်ပါတယ်ဒီတစ်ပတ်ဩဂုတ်လကျွန်တော်30ရက်ကနေပြီးတော့စတင်မှာ5ရက်နေ့ထိစနေနေ့မိုးပေါသူများစနေသားသမီးများအတွက်တပတ်တာယူတော်မင်္ဂလာဟောဆန်းကိုဟောကြားပေးသွားမှာဖြစ်ပါတယ်ဒီတစ်ပတ်တွင်မှာတော့စနေနေ့မိုးပေါသူတွေဟာအတော်ကံကောင်းနေတဲ့ရက်တွေပါပဲဘာလို့တော့ကံကောင်းနေလဲရက်တွေဆိုကျွန်တော်ဗာမဲလို့လို့ကျွန်တော်အဖက်ဖက်ကနေပြီးတော့စိတ်ဆန်းတာတွေအကြုံမဲ့ရက်တွေဖြစ်တယ်အဖိုးနဲ့ပစ္စည်းတွေကျွန်တော်တို့ဝင်မယ်ရမယ်အဖိုးနဲ့ပစ္စည်းတခုကျွန်တော်ညှော်မှန်းထားတာလေးဝင်မယ်ဆိုလဲဝယ်ပြစ်သွားမယ်ဟာကိုလိုချင်တဲ့ကိစ္စမျိုးလေးဆိုလဲကျွန်တော်ရတယ်အဲ့တော့အဖိုးနဲ့ပစ္စည်းတွေဝင်မယ်ရမယ်ကိစ္စတွေဝင်မယ်ရမယ်ရက်တွေဖြစ်နေပါတယ်အဲ့တော့ဒီလိုရက်မျိုးတွေမှာကျွန်တော်တို့ညီနဲ့ပတ်သက်တဲ့ကိစ္စပဲဖြစ်ဖြစ်အမွေနဲ့ပတ်သက်တဲ့ကိစ္စပဲဖြစ်ဖြစ်မိတို့အမွေတို့နဲ့ပတ်သက်တဲ့ကိစ္စမျိုးလေးဆိုလဲကျွန်တော်ပြောရမယ်ဆိုရမယ်ဆိုလဲအောင်မြင်မယ်အမွေရရရှင်းတယ်ဒီလိုရံမျိုးတွေမှာရမယ်ရက်တွေဖြစ်ပါတယ်အဲ့တော့ဒီလိုရံမျိုးတွေမှာတော့ကျွန်တော်ဘာလဲဆိုတော့ရေတွင်းရေကန်ရေပိုင်းနဲ့ပတ်သက်တဲ့ကိစ္စတွေစီစဉ်ဆောင်ရွက်ရတယ်လေဟာဗမာတို့ရေတွင်းတူမလို့ဗမာတို့ရေကန်တူမလို့ဟာဘယ်ကြောင့်လို့ရေတွင်းရေကန်တွေကျွန်တော်လှူမယ်ဆိုရင်လည်းစီစဉ်ဆောင်ရွက်ရတဲ့ရက်တွေဖြစ်ပါတယ်အဲ့တော့ဒီရက်တွေတွင်မှာတော့ကျွန်တော်ခီးနဲ့ပတ်သက်ရင်တော့ကျွန်တော်အထင်းကအဆင်မပြေတာလေးတွေဖြစ်တတ်တယ်ခီးနဲ့ပတ်သက်ရင်တော့ကျွန်တော်အထင်းကလေးတွေဖြစ်တတ်တယ်အဲ့ခီးတွေပါခီးတွေလဲဆိုတော့ကျွန်တော်စိတ်မပါတဲ့ခီးတွေသွားရတတ်တယ်မသွားချင်သွားချင်တဲ့ခီးတွေသွားရတတ်တယ်အဖော်လိုက်ပြီးသွားရတဲ့ခီးမျိုးတွေဖြစ်တတ်တယ်အဲ့တော့ဒီလိုရက်မျိုးတွေမှာတော့ကျွန်တော်တို့ငွေရှင်ပင်မကျိုးပင်မကျိုးနတ်မရက်တွေဖြစ်တယ်အဲ့တော့ငွေလည်းရှင်မယ်ပင်မအကျိုးလည်းနတ်မယ်ပေါ့။အတခုဆိုကျွန်တော်လူတလောက်နဲ့ကံကြောင့်လည်းငွေရမယ်။နည်းနည်းလေးလုံးကျွန်တော်တို့များများရတာမျိုးတွေဖြစ်မယ်။အကျိုးရှိမယ်။ပင်မအကျိုးနတ်မယ်။ကျွန်တော်အကောင်းပြောခံရမယ်။ငွေရမယ်ပေါ့။အဲ့တော့ငွေရှင်ပင်မအကျိုးနတ်မယ်ရက်တွေဖြစ်ပြီးအလှူမင်္ဂလာလည်းကျွန်တော်လုပ်ဖြစ်မယ်။အလှူမင်္ဂလာလည်းဂျုံမဲ့ရက်တွေဖြစ်ပါတယ်။အဲ့တော့ဒီရက်တွေတွင်မှာတော့စနေနေ့မွေးဖွားသူတွေအနေနဲ့ဘာတွေနဲ့ကျွန်တော်ပတ်သက်ရင်အကျိုးရှိလဲ။ဘာတွေနဲ့ပတ်သက်ရင်ကောင်းလဲဆိုတော့ငွေနဲ့ပတ်သက်တဲ့ကိစ္စလို့ခြံနဲ့ပတ်သက်တဲ့ကိစ္စလို့ကြောက်တို့ငါးကားတို့ငါးတို့ကွန်ပျူတာကင်မရာနဲ့ပတ်သက်တဲ့ကိစ္စလို့အလှူမင်္ဂလာနဲ့ပတ်သက်တဲ့ကိစ္စလို့ကုန်းတို့ခြံတို့ကိုင်းတို့ငရုတ်တို့နဲ့ပတ်သက်တဲ့ကိစ္စတွေအလားကုန်ပစ္စည်းနဲ့ပတ်သက်တဲ့ကိစ္စတွေအလားမပစ္စည်းနဲ့ပတ်သက်တဲ့ကိစ္စတွေဝတ်တို့ဝါတို့ရွှေတို့ရည်တို့နဲ့ပတ်သက်တဲ့ကိစ္စမျိုးတွေလက်ဖက်ဆိုင်လက်ဖက်ဆိုင်လက်ဖက်ဆိုလက်ဖက်ကြောင်းနဲ့ပတ်သက်တဲ့ကိစ္စတွေအခုကျွန်တော်ပြောတဲ့ကိစ္စတွေနဲ့ပတ်သက်ရင်တော့ဒီလိုရံမျိုးတွေမှာထူးထူးခြားခြားပို့ပြီးတော့အဆင်ပြေအောင်မြင်စေတဲ့ကိစ္စတွေဖြစ်ပါတယ်အဲ့တော့အဲ့ဒီကိစ္စတွေကတော့ကျွန်တော်တို့အဆင်ပြေအောင်မြင်ပြီးဘယ်ကိစ္စနဲ့ပတ်သက်ရင်တော့ကျွန်တော်တို့တတိထားရလဲဆိုတော့စာပြုတ်စာတမ်းဆိုရမယ့်ကိစ္စမျိုးစာပြုတ်စာတမ်းမှာကျွန်တော်ပါဝင်ပတ်သက်ရမယ့်ကိစ္စမျိုးတွေစက်မှုစာပြုတ်နဲ့ပတ်သက်တဲ့ကိစ္စမျိုးတွေစံသဘာဝလို့စီလို့နဲ့ပတ်သက်တဲ့ကိစ္စမျိုးတွေစာညမ်းနဲ့ပတ်သက်တဲ့ကိစ္စမျိုးတွေစားတော့ကွန်စားတော့ဆိုင်နဲ့ပတ်သက်တဲ့ကိစ္စမျိုးတွေဆက်တူဆက်ပဲကိစ္စမျိုးတွေကျွန်တော်စတိုးဆိုင်နဲ့ပတ်သက်တဲ့ကိစ္စမျိုးတွေအတန်တို့ဂီတာတို့နဲ့ပတ်သက်တဲ့ကိစ္စမျိုးတွေခီးသွားပြီးလောရမယ့်ကိစ္စမျိုးတွေအခုကျွန်တော်ပြောတဲ့ကိစ္စတွေနဲ့ပတ်သက်ရင်တော့တတိထားပြီးလောက်ကန်ဆောင်ရွက်တဲ့ရက်တွေဖြစ်ပါတယ်အဲ့တော့ဒီရက်တွေတွင်မှာတော့စနေနေ့မွေးဖွားသူတွေဟာရောင်းနေတဲ့ပစ္စည်းတွေရှိလို့ရောင်းမထွက်တဲ့ပစ္စည်းတွေရှိလို့ဆိုရင်ကျွန်တော်တို့ဘာလုပ်ရလဲဆိုတော့တရရွတ်တညွန့်ရယ်ကျွန်တော်တို့စပယ်တညွန့်ရယ်အိုင်းညွန့်နဲ့ပေါင်းပြီးတော့ရောင်းနေတဲ့ပစ္စည်းတွေကိုကျွန်တော်တို့တို့ထီရိုက်ခေါက်ပောက်ပြီးမယ်ဆိုရင်ဝယ်မဲ့သူမြင်လာပြီးအမြန်ရောင်းထွက်စေပါတယ်အဲ့တော့ဒီလိုရမျိုးတွေမှာတော့စနေနေ့မွေးဖွားသူတွေအနေနဲ့အိမ်တော်ရှင်များဖို့အိမ်တော်ရင်းအစ်စင်မပြေဖြစ်တတ်ပြီးတော့ငယ်ရွယ်သူများအဖို့တော့ကျွန်တော်တို့ချစ်သူကြီးသားများဖို့အခြေအကျိစ္စနဲ့ပတ်သက်ရင်စိတ်ချမ်းသာတဲ့ရက်တွေဖြစ်ပါတယ်အဲ့တော့ဒီရက်တွေတွင်မှာစနေနေ့မွေးဖွားသူတွေကခန်းနံပါတ်တွေကျွန်တော်တခုသုံးမယ်လို့ခန်းနံပါတ်တွေကျွန်တော်တခုရွေးချင်မယ်လို့ဆိုရင်အကျိုးပေးကံကောင်းစေတဲ့ခန်းနံပါတ်တွေကတော့6241ဆိုတဲ့ခန်းနံပါတ်တွေဟာအကျိုးပေးကံကောင်းစေတဲ့ခန်းနံပါတ်တွေဖြစ်ပါတယ်အဲ့တော့ကျမ်းမာရင်းနဲ့ပတ်သက်တော့ဒီလိုရံမျိုးမှာဘာနဲ့ပတ်သက်ရင်တတိထားရလဲဆိုတော့ကျွန်တော်သွေးနဲ့ပတ်သက်တဲ့ယောဂါ၊သွားနဲ့ပတ်သက်တဲ့ယောဂါလေးတွေကတော့တတိထားရတဲ့ရက်တွေဖြစ်ပါတယ်။အဲ့တော့ဒီလိုရံမျိုးတွေမှာတခုလူကျင်တန်းကျင်လို့ပဲဖြစ်ဖြစ်ထူးထူးကြကြကိစ္စလေးတွေကျွန်တော်အဆင်ပြေအောင်မြင်ကြလို့ပဲဖြစ်ဖြစ်နမိတ်ကောင်းလေးတွေရကြင်လို့ပဲဖြစ်ဖြစ်အဲ့ဒါဆိုရင်ဘာလို့လဲဆိုတော့ကုမိတ်ဆွေတွေကိုပဲကျွန်တော်ကိတ်မုန်နဲ့လက်ဖေးရေကျွန်တော်ကျွေးလို့ပြီးကုလို့လုပ်လိုက်ပါခင်ဗျာ။စနေနေ့မွေးဖွားသူများအားလုံးကျမ်းမာချမ်းသာပျော်ရွှင်ကြပါစေခင်ဗျာ။